ထိုင်းနိုင်ငံမှာရှိတဲ့မြန်မာလူမျိုးတွေဟာတစ်နှစ်ကိုထိုင်းစီးပွားရေးဈေးကွက်ထဲကိုဘတ်ငွေ221ဘီလီယံအထိသုံးစွဲပြီးစီးပွားရေးကိုမောင်းနှင်နေတယ်ဆိုတာသင်သိပါသလား။ဟာဖီယိုဖွဲ့စည်းရဲ့2026ခုနှစ်နောက်ဆုံးရသုတေသနအစီရင်ခံစာအရထိုင်းနိုင်ငံမှာလက်ရှိနေထိုင်အလုပ်လုပ်ကိုင်နေကြတဲ့မြန်မာနိုင်ငံသား4တန်းကျော်ရှိပါတယ်။အရင်တုန်းကမြန်မာတွေကိုကာယလုပ်သားတွေအဖြစ်ပဲအလွယ်တကူမြင်ခဲ့ကြပေမဲ့အခုအခါမှာတော့ကိုယ်ပိုင်စီးပွားရေးလုပ်ငန်းရှင်တွေကျွမ်းကျင်လုပ်သားတွေနဲ့ဝယ်လိုအားမြင့်မားတဲ့အလားအလာရှိတဲ့ဈေးဝယ်သူတွေအဖြစ်အသွင်ပြောင်းလဲလာပါပြီ။သူတို့ရှာဖွေရရှိတဲ့စုစုပေါင်းဝင်ငွေရဲ့65%အထိကိုထိုင်းနိုင်ငံတွင်းမှာပဲပြန်လည်သုံးစွဲနေကြတာပါ။မြန်မာတွေအများဆုံးသုံးစွဲတဲ့ကဏ္ဍတွေကိုကြည့်ရင်တော့အစားအသောက်နဲ့အဖျော်ယမကာအတွက်ဘတ်59ဘီလီယံကျော်အိမ်ယာနဲ့နေထိုင်စရိတ်အတွက်ဘတ်46ဘီလီယံကျော်ငွေကြေးနဲ့ digital ဝန်ဆောင်မှုတွေမှာဘတ်24ဘီလီယံကျော်နဲ့ကျန်းမာရေးကဏ္ဍမှာဘတ်19ဘီလီယံကျော်အထိရှိနေပါတယ်။ဒါဟာထိုင်းနိုင်ငံရဲ့လက်လီဈေးကွက်နဲ့ကုန်တိုက်ကြီးတွေကိုအဓိကပံ့ပိုးပေးနေတဲ့အင်အားစုကြီးဖြစ်ပါတယ်။ဒါပေမဲ့ထိုင်းကုမ္ပဏီများစုဟာခေတ်မှမီတော့တဲ့အမြင်ဟောင်းတွေကြောင့်ဒီလိုကြီးမားတဲ့မြန်မာဈေးကွက်ကြီးကိုလက်လွတ်ဆုံးရှုံးနေကြရဆဲပါ။ကျွမ်းကျင်သူတွေရဲ့အဆိုအရအခုခေတ်မြန်မာဝယ်ယူသူတွေဟာဈေးနှုန်းတစ်ခုတည်းကိုပဲကြည့်တာမဟုတ်ပဲအမှတ်တစိတ်ရဲ့ခိုင်မာမှုလူမှုအတိုင်းဝိုင်းကြားယုံကြည်ရမှုနဲ့မိမိတို့ရဲ့ယဉ်ကျေးမှုကိုလေးစားအသိမှတ်ပြုမှုတွေအပေါ်မှာမူတည်ပြီးဝယ်ယူကြတာဖြစ်ပါတယ်။ဒါကြောင့်ကြော်ညာစာသားတွေကိုမြန်မာလိုဘာသာပြန်ယုံတင်နေတော့မလုံလောက်တော့ပါဘူး။အထူးသဖြင့်ဘန်ကောက်မဟာချိုင်မဲဆောက်နဲ့ရနောင်းတို့လိုမြန်မာလူမျိုးအများဆုံးအခြေစိုက်တဲ့ဒေသတွေဟာစီးပွားရေးသမားတွေအတွက်ရွှေတွင်းကြီးတစ်ခုပါပဲ။ထိုင်းနိုင်ငံရောက်မြန်မာတို့ရဲ့ဝယ်ယူနိုင်စွမ်းအားကိုအသိမှတ်ပြုတဲ့အနေနဲ့ဒီဗီဒီယိုလေးကိုရှော့ပေးသွားကြပါဦးနော်။ကျေးဇူးတင်ပါတယ်။